မန္တလေးမြို့ဂေါဝင်စိတ်အိန္ဒိယဂရိရေဘော်ဟိုတယ်မှာ classical guitar concert ကိုအိုင်စလန်နိုင်ငံတရုတ်ပြည်သူသမ္မတနိုင်ငံတွေက classical guitar သမားနှုတ်ဦးပါဝင်ပြည်တွင်းက classical guitar သမား18ဦးတို့တီးခတ်ဖျော်ဖြေခဲ့ကြတာပါပြည်တွင်းကဂီတကိုစိတ်ဝင်စားတဲ့လူငယ်တွေ classical guitar ကိုပုံမစိတ်ဝင်စားလာအောင်ရည်ရွယ်ကျင်းပခဲ့တာလည်းဖြစ်ပါတယ်ဒီမှာအဲ့လိုလူငယ်တွေ classical guitar ကိုပို့ပြီးတော့စိတ်ဝင်စားလို့ effort ပေါ့နော် promote လုပ်တဲ့သဘောနဲ့လုပ်ဖို့ဆိုတော့အများကြီးလိုပါပါတယ်ပေါ့ဆိုတော့ကျွန်တော်ဆိုတော့အခုမှ90ရန်ကုန်မှာတက္ကသိုလ်တခါကီတာ gathering လုပ်တယ်ကီတာရန်ကုန်မှာကီတာဆက်ကီတာတွေလေးအိမ်လာကြတယ်သူတီးကြတယ်နားထောင်နေတယ်လို့ဆိုတယ်ဒါမျိုးနားထောင်ကြတယ်ပေါ့ဒါမျိုးလေးတွေ gathering လုပ်ပါတယ်ဒီဖျော်ဖြေပွဲကိုပြည်ပ classical guitar သမားနှုတ်ဦးကနိုင်ငံတကာ classical music တွေကိုတီးခတ်ဖျော်ဖြေတင်ဆက်ခဲ့ပြီးပြည်တွင်း classical guitar သမားတွေကမြမဂီတာဒေးသွားတွေနဲ့တီးခတ်ဖျော်ဖြေတင်ဆက်ခဲ့ကြပါတယ်ခုပေါ့ဒီဘက်မှာပေါ့နော်ဝင်ဒီပြတာတော့ဒီ classical guitar ကိုလည်းပေါ့နော်ကျွန်တော်ကြိုက်လို့ပေါ့နဲ့တက်လို့ဝင်ဒီပြတာဖြစ်ပါတယ်အဲတော့ပေါ့နော်ကုဒီ classical guitar ကိုလည်းပေါ့နော်လူငယ်တွေနည်းနည်းပို့ပြီးတော့ဒီးစီခြင်းပါလဲပို့ပြီးတော့ပေါ့အပိရပဲပေါ့နော် classical guitar လည်းဒီရောက်ပို့လိုက်တော့ပါတယ်တော့ကျွန်တော် classical guitar ဒီတဲ့လူကြောင့်နည်းနည်းအပိရနေပါပေါ့နော်ဒီဖြော်ပြပွဲကိုမြန်မာ classical guitar society ကဦးဆောင်ကျင်းပအတွင်းမှာအခုလိုဖျော်ဖြေပွဲမျိုးထပ်မံပြုလုပ်သွားမှာဖြစ်ပါတယ်။နောက်လာမယ့်ဖျော်ဖြေပွဲတွေမှာဖျော်ဖြေတင်ဆက်မှုတွေအပြင်အတီးပြိုင်ပွဲနဲ့ဝက်ရှော့တွေလည်းပါဝင်သွားမှာဖြစ်တယ်လို့အစီအစဉ်သူတွေကပြောပါတယ်ရှင်။